မင်္ဂလာပါ PBN monitoring အစီအစဉ်ကနေပြီးတော့ပြန်ပြီးကြိုဆိုလိုက်ပါတယ်ဗျာဒါကျွန်တော်ကတော့ထုံးစံနိုင်မယ်ပြည်တွင်းမှာလက်ရှိဖြစ်ပွားနေတဲ့တော်လှန်ရေးသတင်းတွေစစ်ရေးသတင်းတွေနဲ့ပတ်သက်ပြီးတော့ဒါတင်ဆက်ပေးမှာဖြစ်ပြီးတော့ဆိုင်းနေဝင်အောင်တော့ဒါလေကြောင်းနဲ့ပတ်သက်တဲ့စကားဆရဲ့ဒါလေရင်သွားလာတဲ့လမ်းကြောင်းတွေကိုဒါတင်ဆက်ပေးမှာဖြစ်တယ်ပေါ့နော်အဲအဲ့တော့ဒါပထမဆုံးသတင်းကတော့ဒါရေကြီးတဲ့သတင်းနဲ့ပတ်သက်ပြီးတော့ဒါတင်ဆက်ပေးမှာဖြစ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တနင်္ဂနွေလုံးမှာဒါရေကြီးတဲ့သတင်းတွေဟာဟိုနေရာဆိုလည်းရေကြီးပြန်ပြီဒီနေရာဆိုလည်းရေကြီးပြန်ပြီပေါ့နော်အဲ့ဒီတည်းမှာကျွန်တော်ထူးခြားတဲ့သတင်းလေးကိုကောက်နှုတ်ပြီးတင်ဆက်ပေးပါမယ်ဗျအဲ့ဒါတော့ဒါနေပြည်တော်မှာလက်ရှိစစ်ကောင်းဆောင်အရှိဆိုင်ထားတဲ့အဲ့ဒါနေပြည်တော်ပေါ့နော်နေပြည်တော်ရဲ့တပ်ကုန်းရဲ့ပြင်မနာအဲ့ဒီကြောမှာဒါရေကြီးမှုဖြစ်ပြီးတော့ဒါပြည်သူ19ဦးအသက်ဆုံးသွားခဲ့တယ်ဆိုတဲ့သတင်းကိုဒါစက်တင်ဘာလ12ရက်နေ့ဒါနောက်ဆုံးထားပြီးကျွန်တော်သိရှိခွင့်ရတယ်နောက်တစ်ခါကျတော့နေပြည်တော်ကနေပြီးတော့တစ်ဆက်တည်းသွားလိုက်ရင်ဟောမယ်ဆိုရင်ကျွန်တော်ဘာရှိလဲဆိုတော့ရေသာရှင်မြို့နယ်ရှိရတောင်ငူခရိုင်ရေသာရှင်မြို့နယ်ရေသာရှင်မြို့နယ်ရဲ့ရေသာရှင်မြို့နယ်နဲ့ဒါနေပြည်တော်ကြားပေါ့နော်ရေသာရှင်စွာတာကရမြို့လာရင်းနေအဲ့ဒီကြောမှာဆိုလို့ရှိရင်ဒါစစ်တောင်းမြေကြီးကရေတက်ပြီးတော့အဲ့ဒီပင်းနီးနားရေကြီးရွာတွေကကြီးကြီးကြီးနေအဲ့ဒီနားမှာဆိုရင်ဒါစွာဆိုလို့ရှိရင်လည်းဒါစွာဆယ်ရှိတယ်နောက်တစ်ခါဒါရေသာရှင်အကျော်ဆိုလို့ရှိရင်လည်းဒါတောင်ငူမှာဆိုလို့ရှိရင်လည်းဒါဆယ်တခုရှိရပေါ့နော်အဲ့ဒီမှာဆိုရင်ရေကြီးရေရှာမှုတွေဖြစ်နေတယ်တို့ကျွန်တော်နှစ်ထပ်အိမ်ရှိတဲ့အိမ်တွေဆိုရင်အောက်ထပ်တစ်ထပ်ကဒါရေမြုပ်တဲ့အနေအထားမျိုးတွေဖြစ်တယ်ပေါ့နော်အဲဒါလက်ရှိသိရတဲ့သတင်းမှာနောက်တစ်ခုကတော့ဒါစိတ်မကောင်းစရာနောက်ထပ်သတင်းတစ်ခုပေါ့နော်ဒါရမဲသင်းမှာရေကြီးရေရှမ်းမှုကြောင့်ဒါပြည်သူများယာနဲ့ရှိပြီးတိတ်ဆုံးနေဆိုတဲ့သတင်းပေါ့နော်ဒါကတော့ဒါပြီးခဲ့တဲ့ဒါလွန်ခဲ့တဲ့ဒါစက်တင်ဘာလ10ရက်နေ့ကစပြီးတော့ရမဲသင်းမြို့နယ်တွေကကြေးရွာတွေကိုရေတွေဝင်တယ်ရေဝင်တယ်ရေဟိုပါပေါ့နော်မိုးကြီးတယ်နောက်ချောင်းရေတွေမြင့်တက်လာပြီးတော့ရေတွေဝင်တယ်ရေဝင်ပြီးတော့12ရက်နေမှာပြည်သူ200နီးပါး200ကျော်ပေါ့နော်200နဲ့အထက်ကိုစုံမသွားရဆိုပြီးတော့ဒါရေဘေးကယ်ဆယ်ရေးလုပ်ပေးနေတဲ့ဒါကိုပြိုးဆိုတဲ့လူကသူ့ရဲ့အကောင့်မှာပြန်တင်ထားရပေါ့နော်ဒါရေဘေးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ဒါလက်ရှိသိရတဲ့တရားဒါတချို့ကောက်နှုတ်ပြီးတင်ဆက်ပေးထားတာတခြားသောပြည်နယ်နဲ့တိုင်းပြည်မှာလည်းဒါရေဘေးနဲ့ပတ်သက်ပြီးတော့ဒုက္ခရောက်နေတဲ့လူတွေကုညီကယ်ဆယ်ဖို့လိုအပ်တဲ့လူတွေအများကြီးရှိတယ်လို့သိရတယ်ပေါ့နော်ဒါတွေကိုလည်းဒါတအူးချင်းတယောက်ချင်းကပါဝင်ပြီးတော့ကူညီပေးမယ်ဆိုရင်တော့ဒီအခက်အခဲတွေကပြည်လည်နိုင်တယ်ပေါ့နော်။မှန်ပါတယ်ကြည်လေ။ဒါပထမဆုံးပြောချင်တာတော့အခုလက်ရှိကျွန်တော်တို့မြန်မာတနိုင်ငံလုံးကပြည်သူတွေရေဘေးဒုက္ခရောက်နေတယ်ပေါ့နော်။ရေဘေးဒုက္ခအပြင်မှာအခုပြည်သူတွေရဲ့အတက်အဝေးစီးချိန်တွေပျက်စီးဆုံးရှုံးရတဲ့အတွက်ကြောင့်လို့ဟိုစိတ်မကောင်းဖြစ်ရတယ်ပေါ့နော်။ပြည်သူတွေနဲ့ထက်တူကျွန်တော်တို့ BBN ဖွဲ့သားတွေရတယ်စိတ်မကောင်းဖြစ်ရတယ်ဆိုတဲ့အကြောင်းလေးပြောချင်တာ။အဲ့ဒီမှာဟိုကျွန်တော်တို့ဒီပြည်သူတွေရှင်းရှင်းဒုက္ခရောက်နေတဲ့အချိန်မှာပြည်သူရှင်းရှင်းကပဲဝိုင်းဝန်းကူညီမှသာလေဒီခက်ခဲကပြည်လည်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ခင်ဗျ။ဟုတ်ပါတယ်။အခုဆိုလို့ရှင်ဒါရေဘေးဆိုလို့ရှင်တချို့လိုတလိမ့်ဆန်လေးတွေဆိုလို့ရှင်လည်းဒါရေရမယ်၊ကုရမယ်၊ကဲရမယ်ဘဝတွေရောက်နေရပါတော့။အဲ့ဒါတွေကိုကျွန်တော်တို့ကဒါသတင်းစကားလက်ဆင့်ကမ်းပေးရပါတော့။အဲ့ဒါလေးကိုတက်နိုင်တဲ့ဘက်ကနေပါဝင်ပြီးကူညီမယ်ဆိုရင်ဒီခက်ခဲတွေကပြည်သူမှပြည်သူပဲရှိရဆိုတဲ့ဆောင်မုံအတိုင်းပဲဒီခက်ခဲလေးကပြပြောင်းနိုင်ပါတယ်ပေါ့နော်ဒါတော့ရေဘေးနဲ့ပတ်သက်တဲ့ကိစ္စပါအဲနောက်ထပ်တစ်ခုကကြတော့ဒါနောင်ချုံမြို့နယ်တွေကတောင်ခမ်းအခြေစိုက်ပေါ့နော်တောင်ခမ်းရွာမှာအခြေစိုက်ရတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်အမြောက်တပ်နှစ်ခုကိုဒါတင်ပိုက်နိုင်တဲ့သတင်းပေါ့နော်ဒါကတော့နောင်ချုံမြို့နယ်တောင်ခမ်းရွာမှာလက်ကျန်စစ်ကောင်စီရဲ့အမြောက်စခန်းကုတ်ကဲမှုဌာနချုပ်902နဲ့354ကို TNL DPL PDF ပူးပေါင်းတပ်တွေကအပိတ်သက်သိမ်းပိုက်ရရှိခဲ့ရဆိုပြီးတော့ဒါဒေတာကန်သတင်းရင်းမြစ်တွေကနေပြီးတော့ကျွန်တော်တို့သိရပါတယ်။အရင်တုန်းကတော့ဒါတက်ဟိုပေါ့တော့အမြောက်တက်နှစ်ခုကိုဒါ TNL ဥဆောင်တဲ့တော်လိုင်းအရာစုတွေသိမ်းပြီးသွားပြီ။အခုလက်ကျန်တက်စကန်နှစ်ခုကိုထပ်ပြီးသိမ်းလိုက်တဲ့အတွက်လက်ရှိဒီနေရာတွေကဘယ်လိုဖြစ်လဲဆိုတော့ဒီစိုးမိုးကုန်းတွေကဒါပြင်ဦးလင်ကိုလည်းဒါချိန်ချောက်လို့ရတဲ့အနေအထားဖြစ်တယ်။ဒါတော်လိုင်းနဲ့ပတ်သက်တဲ့သတင်းဖြစ်တယ်။နောက်တစ်ခုကကျတော့ဒါလူမှုကွန်ရက်မှာပြန့်နှံ့နေတာပေါ့နော်။ကျွန်တော်တို့ဒါတပိတ်ချင်းကိစ္စတပိတ်ကျင်းမှာဆိုလူမှုကွန်ရက်မှာပြန့်နှံ့နေတဲ့ဒါရုပ်သံဖိုင်လေးတစ်ခုပေါ့နော်အဲ့ဒါကတော့စကားစတက်ကနေပြီးတော့အရာရှိအရှားဆန့်စစ်တီတော်တော်များများကတော်နိုင်အင်အားစုတွေစီကိုလက်လက်ချအညံ့ခံဖမ်းဆီးရမိတာဖြစ်ပေါ်လာတယ်။အဲ့နဲ့ပတ်သက်ပြီးတော့ရုပ်သံဖိုင်လေးတွက်လာတယ်အဲ့ဒါကတော့ဒါတပိတ်ချင်းတက်နေရနေသူကကြတော့ဘကတန်းထေးနိုင်ဆိုတဲ့လူကဒါဖုံးဆက်တယ်ပေါ့နော်အဲဘာလို့လဲလင်းပြစ်ကူလို့လားအခုချက်ချင်းပေးမယ်မပေးနဲ့တော့ဒီမှာအကုန်လုံးဒါအရာရှိကောဘိုးလေးတွေရောအကုန်လုံးလက်လက်ချသွားပြီဒီလိုမျိုးပြောထားတယ်ဒါကရုပ်တံနဲ့တကွာပေါ့နော်ဒါကဆက်ဆက်ကြာရှုံးမှုကိုမြင်သာစေတယ်နောက်ဆက်တွဲမှာဆရာကြီးဘာဖြစ်နိုင်လဲဆိုတော့ဒါတပိတ်ချင်းတို့ဒီလိုနေရာတွေဆိုတာကဒါလေချောင်းတိုက်ခိုက်မှုတွေလှုပ်လာနိုင်တယ်ယာတိဥဒုကဝေဒါမပေးဘူးဆိုပေမဲ့လည်းဆက်ဆက်အနေနဲ့သူတက်နိုင်တဲ့ဘက်ကနေလှုပ်ဆောင်လာနိုင်တယ်အဲ့တော့ဆရာကြီးအနေနဲ့ဟိုပေါ့နော်ဒီဆက်ဆက်ရဲ့လေချောင်းနဲ့ပတ်သက်ပြီးတော့လည်းဒါပြောပြစီခြင်းတယ်
Di September la, cenderu seni ane nyabo no, seni ane nyah seni nai nampai masuk. Kuna cenderu terau leaders kaya ane ibu, jafai dah lazy. Nada kuwa cenderu mekila, seni ane jang teten leaders kaya ane ibu, jafai dah nasi. Nyah tak kau joma, tapi jene cenderu madaya apa ku, di jang tak kaya muri loke lebo no. Eri mama kuna, oh cenderu di saga sa ane leader ane ni aro, jadi uru. Kau yang kau tu lomu, cenderu di, oh, dalam ini dapat ada tiga hari, mula di suara itu, lejang tak kayu sih dia, kan? Eri dua jam le cenderu di tu di ni, ni dan lejang tu hawa, lejang tu ni juga sih macam, sangat bijak lo, cenderu ni dia bijak lo baik. Ah, hebat eh, dah suruh yang saya bijak tu asalnya dah update bahaya di ye tema. Tak jadi urut mampir je cari ane biar sebab sekarang ini nih, tapi dulu dulu gua tak kaya bodoh, lejang tak kaya muri gua, lupa dah gua dah limpian dah ni dah seniyo, saya apa apa doa kono, agulah sih sudah, jadi cung ni aje, sekarang sekarang kunci kerja gua lala mesti gua kono, dah lihat yang ni banyak tahun hal esok dah biar sepuluh lima, sekarang sekarang tahun cari aje ni lah gua, jangan tu yah eh, dah lor tapi jangan kisah ni pada biar kono, elok nasung tak ku kono, dah lor di sekarang ini gua boleh soya usah nih. Tapi orang seni ni usah macam biru, suan sah ini lubang gua mau mudi biru. Anak kau ini seni gua jenjau macam biru. Ini uzi jauh pada bujuk thomnya naga. Seni macam saya ni macam terina nada kuku, tapi biar biar ada sih. Ayo, biar macam solusian, lesi solusian. Jika ini ni baga, miba, tali mana? Sesi miba, seta miba. Arah kata doa ia, tension biru abi. Tension biru abi so, ayo new ni macam sih dia dah. Beli gua mau tercahdo. Oh, dah usah muka isah tu, ini nak sayang awi. Sayang awi dia tu, usah muka dah ini dah doa di beliau mau posong ni sura kata, makanya lebih ya lumia ni, bukan saja. Taro, oh ada siapa no? Baru tu beli kopi ni, lumia kau yang daya mau, uma koro, sekarang ni pepe, sekarang ni aku pepe, macam mana? Kaya ini pepe, sekarang ni pepe, kaya ini pepe, kaya ni pepe, pepe no? Pada masa awak di bawah yang tu kopi ni dah macam siapa bawah yang tu jenazah daya awak mah? Tak mana, tak kena bujuk thomnya. Nai pihau hari sekarang soalan ni, ada pu, ada siapa kau lah, bukan? Mio sesi mio mio, mio mama, seta mio tengah hari ini soal. Kurawa tunggu napa, tak jekai pineu, tahu. Tengok ni. Ia ni pihau, atau tengah nai ni, bukan? Eri mama kurawa di jekai pineu, tu ni macam ni, di dulu dulu ni, ke wabah luar siapa, kena lo seta ini BPP, no, sahun ini BPP. แต่โอชูยี่ปันใช่ยังไม่พิพิแต่เราต้องปีนี้ด้วยเนี่ยมาชีเดแต่โอโอชูพูบ่เนาะดีไปแล้วยนารีแต่ยูเรียเราแต่เราเดี๋ยวสุราเราเกี่ยวอาตัสยาไปบ่เอริมามาพูแต่ยนารีอะไรใช่ไหมแต่เชียงยองตัวบารุลาชูรุบารุสุเลจีดีด้วยเดี๋ยวมาคุณน่ะที่ยนารีโอฟรีตรงเวนีบารีจะเอาแต่เราต้องยี่ปีนี้มาชีเดต้องยี่กองสองเรียไปคุณน่ะเราอู้สองปีเรามาบ่เนาะก็ปีนี้ตัวได้ยี่ด้วยกันเรา แต่อ๋อมันเกลือเราเต้นเนี่ยเราเต้นเนี่ยวะเนาะที่ที่เราสาวมูรีบัวมาเลยกูรู้ว่าจูจูเลยแต่อาตัสยาแต่เรนนี่ไปลูกกูนี่นั่นยี่เนี่ยบอกเชื่อมันเชื่อแทบไม่ได้คุณน่ะลูกเกี่ยนี่อะไรเกี่ยนี่ล้มยังไม่สวยที่เกี่ยนี่มาชีเดียบที่ดูดูยี่คุณน่ะสาวเนี่ยยี่เขาทำอะไรคุณน่ะเอ็นดาเอาโอโซยี่คุณน่ะเราสัตว์ยี่วะเนาะเอ็นดาเนี่ยเอาฟรีตัวมาไม่หาไม่รู้ดีไม่เลี้ยเสีย มีดาการีเขาเดินมาแล้วดูเรียตู้ปีเนี่ยไล่ที่ไล่แต่ตู้กองส่วนนี้ลบไปไหนไม่สวยเนาะแต่เกี่ยววันต่อเสียอาจจะเสียเทรนด์ว่าเนาะอ่าเข้าไปคุ้มส่วนนี้นะจนเราสรุปเช่นนั้นนับไปเอาเปลี่ยวเลยอย่างเนาะปัจจุบันนับไปก็อาจจะยังไม่มีเวทท่าไปท่าไรบ้างเนาะตัวมันหมดนับเป็นหูอีกอาทิตย์ช่วงไหนไหนเลยสว่าแต่มันนั้นเปลี่ยวเลยทีลุงยูเทียช่วงไหนไหนสว่าเกี่ยวส่วนส่วนอีกกองในลุงเปลี่ยวเลยแต่ในปัจจุบันเปลี่ยวเลยแต่
အိမ်ပေါ့နော်အိမ်နဲ့အရင်တော့ကကျတော့စကားစကားဝင်ပြီးနေရယူထားတယ်မှန်တယ်သူအုပ်ချုပ်စဉ်ကာလာတော့ကဘယ်လိုပုံစံမျိုးနေရလဲဆိုတာကိုဒါဒေတာခံပြည်သူတွေအတိဆုံးဟုတ်ပါအဲ့တော့သူကထွက်သွားပြီသူထွက်သွားနေချိန်မှာနောက်ထပ်ဒါဘယ်လိုပြောအင်ရှင်အစ်စ်ရောက်လာတယ်ပေါ့နော်ရောက်လာတဲ့အချိန်မှာဒီအိမ်လေးကိုကျွန်တော်တို့ဘယ်လိုပြောမလဲဥမာအိမ်ခေါင်းမိုးမကောင်းဆိုအိမ်ခေါင်းမိုးလဲရမယ်နောက်အောက်ခြေတောက်တိုင်တွေကရေဝင်နေရဆိုလို့ချင်းမြေဖို့ရမယ်ဒါတွေကိုနောက်ထပ်ထက်ရောက်လာတဲ့ဒါခေါင်းဆောင်လုပ်တဲ့လူကအင်ရှင်ပေါ့နော်အင်ရှင်အစ်စ်ကနေပြီးတော့ဒီလိုမျိုးထပ်ပြီးလှုပ်လာတဲ့အတွက်ဒါလုတ်ကိုလှုပ်တဲ့နေနောက်တစ်ခါကျတော့ဒီကျွန်တော်စစ်ပွဲကာလာတွေမှာဆိုဘာဖြစ်လဲဆိုတော့
အဲဒီလက်နက်ပေါ့နော်လက်နက်ရဲ့ဒီပေါ့လက်နက်ကိုင်တိုက်ပွဲဝင်နေတယ်မှာသူစိုးကျိုးလေးရှိရဲ့ဥပမာတခုဒီဟိုပေါ့နော်လက်နက်တွေကိုတရားမဝင်ရယူတာစစ်ကောင်စီထွက်ပြေးသွားတဲ့အဖွဲ့တွေရှိရဲ့အဲ့ဒီထက်မှတချို့မတမာသူအဖွဲ့တွေကလက်နက်တွေယူမယ်ယူပြီးရင်ခုဆိုးလူနိုင်ဓာတ်တွေလုပ်မယ်ပြည်သူလူတို့အနိုင်ကျင့်မယ်ဒါဆိုလို့ရှိရင်ဒီဒေသမှာရှိတဲ့ဒါဥပမာပေါ့အေးချုံမှုအင်းရန်တွေကလိုအပ်ပေါ့နော်အိုးချုံမှုရန်တွေကလိုအပ်တယ်ဥပမာဒါကိုအေးရကင်ပြန်မယ်ပြီကန်တယ်မယ်လို့ပြောတဲ့အတွက်ဒါကတော့ဒါတကယ်လက်ခံတယ်တဘာဝကြတယ်ပါဘာကြောင့်လဲဆိုရှေ့မှာလဲကျွန်တော်တို့ဒီစစ်ကောင်စီလုံခြုံရေးယူထားတဲ့မန္တလေးမြို့လိုရန်ကုန်မြို့လိုရွှေဆိုင်နေမှာတော့ဓမြတိုက်နေတယ်ဟာစစ်ကောင်စီကလုံခြုံရေးမယူနိုင်တဲ့ဥစ္စာမျိုးပေါ့နော်ဒါဒီရခိုင်ပြည်နယ်ကသူ့ပြည်နယ်မှာသူအုပ်ချုပ်ပြီးတော့ဒီလုံခြုံရေးပိုင်းဆိုင်ရာအစားယူမယ်ဆိုရင်ဒါဟိုမျှတလေလို့ပြောလို့ရတယ်ပေါ့နော်အရှိဒီစစ်ကောင်စီအစိုးရမှာလဲညီလေးကိုယ်တိုင်တန်းဟိုပါပေါ့နယ်မြေတွေကိုသူတို့ရင်တော့အညိုရောင်နယ်မြေအမဲရောင်နယ်မြေအဲ့လိုမျိုးတွေတတ်မှတ်ထားတာတတ်မှတ်ထားတဲ့အတွက်ကြောင့်ဒီနိုင်ငံတကာရဲ့ယင်းဒီမြုပ်နှံမှုအနှောအယာဒီအညိုရောင်နယ်မြေမှာယင်းဒီမြုပ်နှံမှုမရဘူးဆိုတာမျိုးတွေဖြစ်တယ်ပေါ့နော်ဒါအခုတဖြည်းဖြည်းနဲ့ကိုတို့ဒေါ်လာရင်းရဲ့ပေါ်တွေကပြည်နယ်ဟိုအတီးတီးပေါ့နော်တိုင်းဒေသအတီးတီးဟိုတိုက်ခိုက်လာပြီးဟိုပေါ့တိမ့်ပိုက်နိုင်ပြီးဆိုရင်ဟေးဆိုရင်ကိုယ်တို့အညိုရောင်နယ်မြေတွေပါလေဆိုတာရှိမှာမဟုတ်ဘူး။နောက်တစ်ချိန်မှာဒါစီးပွားရေးယင်းဒီမြုပ်နှံမှုတွေပါလေတိုးတက်လာမယ်လို့ကျွန်တော်အနေနဲ့ဒါဟိုပြောလို့ရပါတော့ပြောလို့ရတယ်ပေါ့နော်။အာဟုတ်ကဲ့ပါ။အခုဆိုလို့ရှင်လဲဒါလက်တလောရဆိုလို့ရင်ကျွန်တော်တို့ဒါအဲလာချုံမြို့နယ်ပေါ့နော်။လာချုံမြို့နယ်ဆိုရင်စကားစကားလျှက်စင်ပြီးဖြတ်တောက်ထားတယ်။ဒါဆိုရင် MND ဥဆောင်တဲ့အဲဒါတက်ကနေပြီးတော့သူကဒီမကောင်းတော့တဲ့ကျိုးအဟောင်းတွေကိုပယ်ဖြတ်တယ်။နောက်ပြီးလို့ရှင်ဒါကျိုးတစ်တွေလဲတယ်။ပြီးလို့ရှင်ဖြတ်စင်ပြီးရအောင်လုပ်ပေးတယ်။အခုဆိုတာရက်ွက်ငါအပါဝင်တချို့ရက်ွက်တွေမိရနေပြီဒါဆိုဆိုလို့ရအဲ့တော့တန်တက်ထိန်းချုပ်ထားတဲ့ဒါ TNL နေမြေတဲ့ဆိုလဲအဲ့လိုပဲသူကဒီဆက်သွယ်ရေးပေါ့နော်ဆက်သွယ်ရေးကဟိုမဖြစ်တဲ့အတွက်အပြက်တောက်တဲ့အတွက်ပြည်သူတွေကဥမာတခုပေါ့နော်အဲကိုယ့်ရဲ့တာသမီပြီးပါမှအလုပ်လုပ်ကြနေရကိုယ်ကဆက်သွယ်ရင်းလဲဆက်သွယ်ရင်းနဲ့ဆက်သွယ်ရအခက်ခဲတဲ့အတွက်အဲ့လိုမျိုးသူကဘယ်လိုလုပ်လဲဆိုတော့ဒီ Starlink တွေကို free သုံးဝင်ပေးထားတယ်အဲ့ဒီလိုမျိုးပဲဒါရခိုင်ပြည်နယ်ထဲမှာပဲဒီလိုမျိုးအုပ်ချုပ်မှုစနစ်တွေစတင်လိုက်တဲ့အတွက်နောက်ဆုံးဒါကောင်းမဲ့အလားအလာတွေပဲရှိတယ်ဆိုတာကိုဒါကျွန်တော်နဲ့ဇန်နေမှာပြောပြခြင်းဖြစ်ပါတယ်။အာဟုတ်ကဲ့ပါဒါအခုပြောပြသွားဆိုလို့ရှင်ကျွန်တော်တို့ဒါပထမဆုံးဒါဝမ်းနဲ့ဆရာရည်ကြီးမှုသတင်းပေါ့နော်။အဲနောက်ဆက်တွဲရတော့ဒါအာတက်ဆရာစည်ရေးသတင်းတွေအပါအဝင်ဒါဆရာကြီးနေဝင်အောင်စောင့်ကြည့်ထားတယ်။ဒါလက်ရှိဒါစကားဆရာရဲ့လေချောင်းနဲ့ပတ်သက်တဲ့သတင်းလေးကိုတင်ပြသွားခြင်းဖြစ်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ဗျာ။